ပတ္တန္တဝစီရပုဋ္ဌိဝစီရညာနာရဲ့ဆရာတော်ဘုရားရဲ့သမိုင်းကျင့်ချုပ်အနေနဲ့ဘုံဘုံတို့ပြန်ကြည့်တဲ့အခါမှာဆရာတော်ဘုရားဟာကျိုင်းတုံဇာတိဖြစ်ပါတယ်ဆရာတော်ဘုရားဟာ1942ခုနှစ်မှာမွေးဖွားခဲ့ပါတယ်ကျိုင်းတုံမှာပဲကိုရင်ရဟန်းပေါင်တက်ခဲ့ပါတယ်ကိုရင်လေးဘဝနေစပြီးတော့ဆရာတော်ဘုရားဟာကျိုင်းတုံမှာရောနောက်ပြီးတော့ညောင်ဆွေကံကြီးကျောင်းတိုက်မှာရောနောက်ပြီးတော့ရန်ကုန်မြို့တော်မှာရောဆရာတော်ဘုရားကကြွရောက်ပြီးတော့ပညာတော်တင်ခဲ့ပါတယ်ထူးထူးခြားခြားပဲဒီဆရာတော်ဘုရားရဲ့ပညာတင်ကြားတဲ့နေရာမှာမိမိတတ်တဲ့မိမိအမိဘာသာပြည့်တဲ့ရှမ်းဘာသာတွေမကဘဲနဲ့မြန်မာဘာသာလိုရောနောက်ပြီးတော့အင်္ဂလိပ်ဘာသာလိုပါတော်တော်လေးကျွမ်းကျင်မှုရှိခဲ့ပါတယ်ထို့အပြင်တော့ဒီပါဠိဘာသာပေါ့လေဒါဘုရားရှင်ဟောကြားတဲ့ပါဠိဘာသာကိုလည်းပဲဒါဆရာတော်ဘုရားကတော်တော်လေးတတ်မြောက်ခဲ့ပါတယ်ဆရာတော်ဘုရားထူးချွန်မှုတစ်ခုအနေနဲ့ရတော့ဒီအပြောအရေးပိုင်းထက်ဆရာတော်ဘုရားကအပြောပိုင်းပို့ပြီးတော့တာတယ်တော့ဒီတော့ဘုံဘတော်ကသမိုင်းထဲမှာတော့တွေးရပါတယ်ဆိုတော့ဆရာတော်ဘုရားဟာဒီပညာသင်ပြီးတော့ဒီရှမ်းပြည်ရှေ့ပိုင်းအထူးအပြင်တော့ရှမ်းပြည်ရှေ့ပိုင်းပေါ့လေဒီမှာဆရာတော်ဘုရားကပြည်နယ်ဝန်ဆောင်တန်ခါရှင်းထိဆရာတော်ဘုရားကတာဝန်ထမ်းဆောင်ခဲ့ပါတယ်နောက်ပြီးတော့ဒီခုဆရာတော်ဘုရားပြန်လို့ဒီမိုဒီထိတင်းလုံးခဲ့တဲ့ဒီဝါလုံးရာစရန်ကျောင်းတိုက်မှာတော့ဒါဆရာတော်ဘုရားတက်တော့40လောက်စပြီးတော့ဒီမှာကျောင်းလာထိုင်ပါတယ်နေ့တိုင်းမှာပဲတန်ခါတို့မွေးထုတ်ပါတယ်နောက်ပြီးတော့ဒီရှမ်းရိုးရာအမွေထိန်းသိမ်းနေနဲ့ဒီအကတွေရောနောက်ပြီးတော့ပရာဟိတကိစ္စတွေပေါ့လေဒါဆရာတော်ဘုရားလည်းတော်တော်များများလှုပ်ဆောင်ခဲ့ပါတယ်ဆိုတော့ဆရာတော်ဘုရားပြန်လို့မို့ဒီထီတော့ဒါဘုံဘုံတို့သိရတဲ့လောက်တော့ဒီပရာဟိတကိစ္စတွေမှာဆရာတော်ဘုရားကဒီပြည်တွင်းတွေမကဘဲနဲ့တခြားဥမာလောနိုင်ငံတို့ထိုင်းနိုင်ငံတို့အရင်တော့ကဆိုမြန်မာနိုင်ငံကိုလာပြီးတော့မြင်ကိုရတဲ့ဒုက္ခတွေကိုအများကြီးရှိခဲ့တယ်ဒါတွေဆရာတော်ဘုရားကအများအားကူညီခဲ့တယ်ဒါတွေဘုံဘုံတို့သိရခဲ့တယ်ဘုံဘုံခုပြောခဲ့တဲ့ဟာတွေရတော့ဒါတိုက်ချလေးမြို့ကောင်းတဲ့အုပ်စုပြစထန်ဝါလုံကျောင်းလိုက်ဆရာတော်ဘုရားပတ္တနာဝစီရပုဋ္ဌိဝစီရညာနာရဲ့ဒါဓမ္မကျင်းမဲ့ဖြစ်ပါတယ်ဆရာတော်ဘုရားဟာတက်တော့81ဝါတော့61ရမှာပဲဒါပြန်လို့ခဲ့ပါတယ်အားလုံးကြမှာချမ်းသာမှုရှိရပါစေ